တိုင်းပြောင်းမြန်လောကဆိုတဲ့သတင်းဆောင်မတို့ကိုတင်ဆက်ပေးပါမယ်ရှင်။ဒီနေ့ခေတ်မှာတက်မြောက်သူနေပါလာပြီဖြစ်တဲ့ရှေးမြမရိုးရာကိုလုံပညာတိုင်းပြောင်းမြန်အကြောင်းနဲ့တိုင်းပြောင်းမြန်ပညာရေးဆိုင်ရာအကြောင်းတွေကိုအောင်သူနဲ့ဝေဖုံတို့ကအခုလိုပဲရိုက်ကူးတင်ပြချပါရစေ။ကမောဇာတိုင်းတွေဝင်ဖြစ်ပြီးတော့ရှမ်းမီဘက်ကဆင်းသက်လာတဲ့ခူးကချမ်းလို့ခေါ်တဲ့တိုင်းပြောင်းမြန်ပညာရဟာရိုးရတိုင်းတို့အဖြစ်ဒီကနေ့အထိတည်ရနေပါသေးတယ်။ဒီပညာကိုတင်ကြားတက်မြောက်ပြီးသူတွေဟာပညာလက်ဆင့်ကမ်းနိုင်မှုအတွက်ဆရာအဖြစ်အာဏာအနှင်းတာကိုရွှေသွင်းပြီးခံယူကြရတာပါ။ရွှေသွင်းလာတော့သူကဒီတိုင်းပြောင်းမြန်မှာသူကပညာပိုင်းဆိုင်ရာရှိတယ်လို့တော့ဒီဆေးဝါးနဲ့ပတ်သက်ပြီးတော့ဒီအာဏာအနှင်းတာရှိတယ်ပေါ့။ဒီတိုင်းပညာသူပညာရဘိုင်းဆိုင်ရာတင်ကြတာပြီးတဲ့ခါကျတော့သူ့ဆရာပြည့်အာနာသူ့လာရှိတယ်အဲ့ဒါအဲ့နည်းရတယ်ပေါ့အဲ့အနည်းတဲ့ခါကျလို့ချင်းအရှိတင်းလာလို့ပါပြီလို့ပြီးတော့အဲ့တိုင်းမြောင်းမြန်ပညာဟာတင်ယူလေးချင်းရဲ့အချိန်ကာလနဲ့ကျွမ်းကျင်မှုတွေအပေါ်မူတည်ပြီးပထမအဆင့်ဒုတိယအဆင့်တတိယအဆင့်တထောက်အဆင့်နဲ့ဆရာအဆင့်ဆိုပြီးအဆင့်အသီးသီးသတ်မှတ်ထားပါတယ်ဒီလိုအဆင့်သတ်မှတ်ချက်တွေကိုဆရာတွေကတိုင်းပညာတင်ယူသူတွေရဲ့လက်မှာစုပ်ထိုးပေးပြီးတော့အဆင့်လိုက်သတ်မှတ်ထားတာပါတိုင်းပြောင်းမြန်ခောက်ကတော့သူကဒီဟိုဘယ်လိုခေါ်မလဲသူကတဆင့်ကိုသူကတခောက်ပေါ့အဲသူကတိုင်းပြောင်းမြန်မှာသူကပထမဆင့်ဒုတိယဆင့်တတိယဆင့်လက်ထောက်ဆင့်ဆရာဆင့်ဆို၅ဆင့်ရှိတာပေါ့အဲတိုင်းပြောင်းမြန်သူကအဲ့ဒီခောက်တရသူအဆင့်နဲ့သူထိုးပြီးတဲ့ကကျတော့အလံလို့ဆက်ကြလို့အဲ့ဒါပိတ်တယ်ဆိုလို့ချင်းသူကလက်ထောက်ပြီးလို့ချင်းလက်ခောက်ဝင်းမှာ24ပြည့်တီဆိုလို့ချင်းဒါဆရာဆင့်ပေါ့တိုင်းသမားတွေကိုတိုက်ခိုက်ရေးမှာအရေးကြုံလာခဲ့ရင်အတုံးတဲ့စီဖို့ရိုးရာဆေးဖြစ်တဲ့စခွန်းလိုက်တဲကဆေးတွေကိုတစောင်းမုံလာပြီးနေတွေမှာထိုးပေးတတ်ကြပါလေဒီဆေးတွေကတိုင်းသမားတွေကိုအစားတောက်ထဲမှာအစိတ်တောက်ထဲကထားတာတွေကိုကာကွယ်နိုင်ဖို့နဲ့တစ်ဖက်ရန်သူနဲ့တိုက်ခိုက်တဲ့အခါမျက်လုံးနဲ့တဲတွေပတ်ထည့်ရင်ကာကွယ်နိုင်မှုဖြစ်ပါတယ်နောက်ဒီစခွန်းလိုက်တို့ဒီတဲကတို့ထိုးထားလို့ကြည့်လို့ကျေသူကသူ့မှာရှောင်ကျင်ရတာရှိတယ်လုံးခေါင်းကနေမဆွရဘူးမချွတ်ရဘူးနောက်ဒီထမိတ်တန်းလို့မိလိတဲ့ခန်းလို့မဝင်ရဘူးအဲ့လိုဝင်လိုက်လို့ချင်းဆေးပြဲပြန်ထိုးရတယ်တိုင်းပြောင်းမြန်ပညာရဟာအာကစားနည်းတူမဟုတ်ပဲအရေးကြုံလာရင်ကာဝယ်နိုင်တဲ့ကိုလုံးပညာတရားလည်းဖြစ်ပါတယ်မြန်မာနိုင်ငံမှာတိုင်းပြောင်းမြန်ပညာရနဲ့ပတ်သက်လို့ဒီနေ့ဒီချိန်ထိပြိုင်ပွဲတွေမရှိသေးတာကြောင့်ဒီပညာရမပြောက်ွယ်စေဖို့အတွက်ဆက်လက်ထိန်းသိမ်းကြဖို့လည်းလိုအပ်ပါတယ်ကျွန်တော်အောင်သူပါ